Chang Pyo Ji Phyet Bin, Tu Mya Ko Wa Chon Ton Lou Tat Ni Bi Phyet De, Tami Le Me Ta Sin Chin, Praita Ji Yan Lo Me Mingla Ba Shin, Ba Mi Sin Naung Ka Ni Pyan Lai Chu Su Lai Ba De, Chang Ma Tat Chin Lo Zan Lan Nwe Myo Song Khe Yin Ne, Drama Queen Su Ko Ya Shi Twa De, Chang Tu Paw Sa Le Ko Ro, A Long Le Ma Mi Cha Au Me Lo Tin Ma De, 6 La Bai Aso Ya Sa Tin Chang Nwe, Sa Tin Phwe Le Chain Ma Ro, Aso Ba Kalin Nge Le Ka Le, Chang Tat Khe Ya Ba De, Nga Ne Aywe Tami Le Me Ta Sin Chin Ka, Chang Ko Sa Tin Ya Shi Chain Ma Ro, Long Wa Ma Pyo Ro Ba U.အဲ့ဒါနဲ့ပဲကျောပေါ်အိတ်ကိုဆွဲပြီးကျောင်းလေးဖို့ပြင်ခဲ့ပါတော့တယ်။ဒါကိုကျောင်းကဆရာတယောက်ကတွေ့သွားခဲ့ပြီးမေတ္တဇင်ချစ်ကိုချွန်မော့ပြောဆိုကကျောင်းထဲကိုရအောင်ပြန်ခေါ်ခဲ့တာပဲဖြစ်ပါတယ်။နောက်ရက်တွေမှာတော့မေတ္တဇင်ချစ်ကကျောင်းတက်ရတာကိုပျော်ရွှင်နေပြီးတငယ်ချင်းတွေနေလဲအဆင်ပြေနေခဲ့ပါပြီ။မေတ္တဇင်ချစ်တို့လိုအရွယ်ကလေးငယ်လေးတွေဆိုတာကမိဘတွေနဲ့တိတ်
ကျောင်းရောက်ပြီးမှကျောင်းလက်ပြီးအင်ကိုပြန်ပြေးပါတော့တယ်။ဒါကိုမေတ္တာစင်ချက်ကမြင်သွားခဲ့ပြီးဆရာနဲ့တွားတိုင်ခဲ့ပါတယ်။ဆရာပြတ်သူကျောင်းအလာကိုကျောင်းပေါက်ကနေထွက်ဆောင်နေခဲ့ပြီးကျောင်းလက်ပြေးသွားတဲ့သူရှိကျောင်းတိုင်ပြောနေခဲ့တာပဲဖြစ်ပါတယ်။သူများကိုချွန်တော်လို့ပြီးတိုင်ပြောနေတဲ့မေတ္တာစင်ချက်ရဲ့ပုံစံလေးကိုကြည့်ပြီးတော့ပရိသတ်တွေကလည်းသဘောကျနေကြပါတယ်။ မေတ္တာစင်ချက်ကသူမအလဲရောင်ကတော့ကြောင်မတရားဖို့အရေးတို့အရေးလုပ်ပြီးဇလန်မျိုးစုံခင်းနေခဲ့ပါတယ်။တမီးရဲ့မအေရီကိုအောင်းမေလို့ပါဆရာရဲ့ဆိုပြီးတနာစပွဲဖြစ်အောင်လည်းမျက်ရည်ချပြခဲ့ပါတယ်။တမီးကစာကြိုးစားတာမဟုတ်ဘူးဆိုပြီးတော့လေသူမစာမလုံးချင်ကြောင်းပြောခဲ့ပါသေးတယ်။ဆရာကတချင်းတွေဆိုပြမယ်ပုံမြင်တွေပြောပြမယ်ဆိုတာကိုလည်းတချင်းတွေကအကုန်ရပြီးသားလို့ပြောခဲ့ပါတယ်။ တငယ်ချင်းတွေနဲ့ကစားဖို့ပြောတော့လေတမီးဘသူနဲ့မှမကစားခြင်းဘူးဆိုပြီးပြက်ပြက်တသားပဲညှင်းဆိုဖြစ်ခဲ့ပါတယ်။ဘယ်ဘက်ကမှပြောလို့မရအောင်နီလန်ပေါင်းစုံအကြောင်းပြချက်ပေါင်းစုံနဲ့ကျောင်းလေးဖို့စူးစမ်းခဲ့သူလေးဖြစ်ပါတယ်။သူမအလှေတော့ကတော့အဲ့လိုမျိုးစကားတက်စွာနဲ့လှည့်စားခဲ့ပေမဲ့တငယ်ချင်းကကျောင်းလက်သွားချိန်မှာတော့ဆရာကိုအပြေးလေးသွားပြီးတိုင်ပြောပြစ်ခဲ့ပါတယ်။ဘ
ကလေးတွေတခုခုလောက်တာနဲ့ဆရာစီကိုချက်ချင်းပဲသွားတိုင်နေကြတာဖြစ်ပါတယ်အခုလိုမျိုးချက်ဆရာကောင်းစွာနဲ့ချွန်တွန်းလုံနေတဲ့မေတ္တဇင်ချစ်ရဲ့ပုံစံကိုကြည့်ပြီးပရိသတ်တွေကလည်းအရန်သဘောကျနေကြပါတယ်ဆရာဖြစ်သူကမေတ္တဇင်ချစ်ရဲ့ဗီဒီယိုလေးတွေကိုတင်ပေးနေတာကြောင့်မကြာခဏတင်ပေးဖို့ကိုလည်းတောင်းဆိုနေကြပါတယ်တချို့ဆိုရင်မေတ္တဇင်ချစ်လေးကိုချစ်လွန်းလို့ဆိုပြီးကြောင်းအထီသ
Yamaji lo omelule sobari. Hoge washi. Jama pio nebi. Tumia zang le dagoba. Chondon lo da nebi pite. Lule mali medazin che abo. Breathe the rear and yingle pio piake bounce. Di video lingo song digishu abi edwa. Jesu tuwe din shibarashin.